2013 2014 ဘဏ္ဍာရေးနှစ်မှာလဲဆဲဝန်ကြီးဌာနရဲ့ဘဏ္ဍာငွေရသုံးဆိုင်ရာစစ်ဆေးတွေ့ရှိချက်အစီရင်ခံစာမှာကွဲလွဲမှုတွေရှိနေတယ်လို့မန္တလေးတိုင်းလွှတ်တော်မှာပြောပွဲလွှတ်တော်ကိုယ်စားလှယ်ကပြောဆိုသွားပါတယ်ဒီသတင်းကိုတော့တာယာကအခုလိုပေးပို့ထားပါတယ်ရှင်မန္တလေးတိုင်းလေယာဆက်ပြူးရေးနဲ့ဆင်မြောင်းဝန်ကြီးဌာနရဲ့ဘဏ္ဍာငွေရသုံးဆိုင်ရာစည်းရုံးတွေ့ရှိချက်2013-2014ဘဏ္ဍာရေးအစီရင်ခံစာမှာစည်ရင်းကွက်လွဲမှုတွေရှိနေတယ်လို့စည်ရင်းစဉ်ဝန်ထမ်းတွေကိုပါပြုပြင်ပေးဖို့လိုအပ်ချက်တွေရှိနေရကြောင်းပြောပဲကိုယ်စားလှယ်ကတိုင်းလွှတ်တော်မှာဒီဇင်ဘာ15ရက်နေ့ကအထောက်ပြသွားတာပါ။ရာဂိုင်လုံးအဖြစ်ဟွာရှာမှုဒီ 18.38 ရာဂိုင်လုံးဟွာရှာနေကြောင်းတွေ့ရှိရတော့လေ။လူအငွေပေါ်ပြမှုမှာလေယာဆက်ပြွေးနဲ့စံမြောင်းဝီဌာနရေးရင်းနဲ့သုံးချရေးဦးတီဌာနမှာကမန်းကြီးဤ 93.40 ရာဂိုင်လုံးကပေါ်ပြထားပါပြီ။ဟွာချချက်မှာ 6.60 ရာဂိုင်လုံးကဖြစ်နေပြီ။ဒီမှာကာရှာမှုဖြစ်သော 17.38 ရာဂိုင်လုံးဒီမည်သို့ခွလင်းမျိုးကိုပေါ်ပြပြရလိုအပ်မိကြောင်းကိုတင်ပြရပါမယ်။ဒီနေ့အောက်စီမှာရှိတဲ့စစ်စစ်ဝန်ထမ်းများဟာဖြစ်ဒီစနစ်ဒီကြောင်းလင်းတွေပေါ်လဲလူတွေကြောင်းလဲပဲကြောင်းလဲမှုရှိသေးပဲစစ်ဆေးတဲ့အကြောင်းတရားကြောင့်စစ်ခံအဖွဲ့အစည်းများထံမှအကျိုးတရားခံစားနေရတာကိုလောအပ်ချက်နဲ့ပြည့်စုံရပါမယ်။ကိုယ်စားလှယ်ကပြည်အောင်စုစည်ရင်စစ်ချုပ်ဥပဒေတိုင်းဒေသကြီးဒါမှမဟုတ်ပြည်내တာဝန်နဲ့လုပ်ပိုင်ခွင့်ဟာဥပဒေပုံမှန်25ပုံမှန်ခွဲကချေရစစ်စစ်တွေ့ရှိမှုတွေကိုတင်ပြထားပါဗျ။အဲ့ဒီစစ်စစ်အဖွဲ့တွေရဲ့ရာသုံးခံမှန်းခြင်းနဲ့အသုံးစရိတ်တွေအပေါ်အမှန်အကန်ဖော်ဆောင်မှုနဲ့နိုင်ငံကိုပြန်လည်ပေးသွင်းဖို့ဖော်ထုတ်ပေးနိုင်မှုဆိုတဲ့စစ်စစ်တင်ပြထားတာတွေမှာကွဲလွဲမှုတွေကိုပြောသွားတာပါ။တိုင်းဒေသကြီးစစ်ရင်စစ်ချုပ်ကတော့အရာစစ်ရင်မှာမထဲလိုက်မိလို့ကွဲလွဲသွားတယ်လို့ဆိုပါတယ်။ဒီလိုဝါချာနေရင်ဟာပြည်သူ့ဗန္ဒယာမုံမရနေထောက်ပံ့ငွေဖြင့်ဒုတိယကြိမ်မန္တလေးတိုင်းဒေသကြီးဘရော့ဒီမစ်ဆက်ချုပ်ပြီးတဲ့အဝန်ကြီးကြီးတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒီလိုမရှိတဲ့အကြောင်းကလည်းရာသီဥတုနည်းစင်းဌာနက2017-2018ခုနှစ်ကအိုရန်မီဒီယာနေပြီးတော့ခုဒီသုံးဆွဲတဲ့အတွက်ဒီဆက်ချုပ်ပြီးတဲ့ရာသီဥတုနည်းစင်းဌာနရဲ့အရာစင်းမှာမထည့်လိုက်တဲ့အတွက်ကြောင့်ဒီဘွားကြီးဖြစ်ပါတယ်။တိုင်းလူတော်ရဲ့2013-14ဘဏ္ဍာရေးနေမှာဘဏ္ဍာငွေအရာ3စည်းရင်းနဲ့ပတ်သက်ပြီးဆွေးနွေးအကြံပြုချက်ကိုလွှတ်တော်မှာမှတ်တမ်းနေထားရှိဖို့လွှတ်တော်ကိုယ်စားလှယ်တွေရဲ့သဘောတူညီချက်နဲ့ပြီးဆုံးသွားပါတယ်။ဘဏ္ဍာရေးနည်းအတွက်ချပေးတဲ့ဘတ်ဂျက်မှာဘယ်နေရာမှာဘလို့သုံးဆမလဲဆိုတာကိုပြည်သူတွေနဲ့သက်ဆိုင်လို့ပွင့်လင်းစွာခြားပြတဲ့နယ်လို့သုံးသပ်မှုတွေရှိနေပါတယ်။ကျမတာယာသတင်းပေးပို့ထားတာပါရှင်။